ခရပိုကလတဲ့တဲ့တကောင်ကြီးဘနာဟောဝဒလေတတခုဆောလာစီဘပွားလူကာဆရနွေစပိုတစီတာတလတစီနွေကဆယွာတတကညောလဘဝဒလာလိုနေလားကဆယ်ရှုခရီလေဝဒဆူဝတ်ဖလတော့ကိုရမီလားနာအိနီလားတော်လက်ခွေရတော့ပလေပေါ်တိဖာတော့ကွနအာကပခွေရစကောနီလားတော့ဖနေစတော့ကဆယ်ရှုခရီလေတီဝဒဆူဝေအထရတော့ဘွားဆိုတာဘွားတိတကဆူတော့ဘတိတကနေအမှုမြေရမှုမဲတော့ခခွားကိုထဲတကဦးနေလားတော့ဖနေစကတော့ဆယ်ရှုခရီတီဝဒတော့တာကညောဝဒတော့ပါနေလားတပတ်ဟောလာတကြီးစီဘပုံမနေတော့ဝီလခိဆယ်ရှုခရီလက်ထူပါတာဘွားတိတကနေအခေါ်တော့ရစတဲ့တကြီးတော့ဘွားတိနေကစထဝဒတော့တော့ဖနေစကတော့ဆယ်ရှုခရီဟီလကေဝဒဆူအမှုဦးနေလားတော့ဘွားအားကပလီတာတော့ကနောဝဒတော့လက်ပတလာဝိဖတ်တို့တကဟဲ့ဘလတာလက်ပတုံနေလားတော်တက်ဆော့ဤဟူထော်တာလာဝရလားကောယူတာတော်ကောညာနေလားလက်တော်ညာဤပတိညာဘာဝလားကဆတ်ရှုခရီမိဝဒတာမောကဆာနေလားတော်ပတိညာဘာဝလားပတတမှုနေပါခါရတော့ကဆာယောနေတော့လက်မတော်ညာဤပပလာတာနေဝဒနာယာဘဝတိပနေလားဝလားကဟိဝဒပွားပတတမှုနေမိမတတကနေလဲတော်ပွားလက်ဟိပွားတမှုနေမိဝဒထဲကဆာယောတော်တော့ပခါရတော့ကဆာယောနေလားလက်တနေခုပဝတိပပမိရတာပလာပူရာကဆရှုခရခိဒကဆယောပိုလီပိုဒကဆယောပိုလီကိုဝတေခုနေပပကုဘဝတလလတောဝနီလပမနယခုလက်ဒကဆယောနေမိမရတမောကဆတော်မိရတာပလာပမေဆုနာတပကတရပမေနာဝဒလမတနီပကတော်နေပါဝဒတမောထိုးယူနေလပနခဝတလောပတိပမိတလရေတောဝဒပနတာတလပါစကမိတဒီနေစကတော့မိတလာရတော်လာပဝေတိဘာကောနီလားတဘလခလတော်မူတလာရတော်တော်တလာဘလပါတိဖာလေပကနဖာကောမိတလာအကောခေရလက်ပေါ်ကိုဝရစကောနီလားတိတရပကတိမေပဝတိဖာလားအကတိမေပလာနဖာတကတိအကောတော်ပပခေရတမဆလကဆယောနီလားမိနဆုနာနီလားကဆယောနီခေနလားတမူအထွေယုနေတေယ